မင်္ဂလာပါကျွန်တော်ရဲ့အတွေးလက်ဆောင်စကားလက်ဆောင်ဂန္ဓာကနေပြန်လေကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ်ဒသနာလေးတွေကတော့နံပါတ်1အနေနဲ့မျှဝေပေးခြင်းတာကပျော်သည်ပဲဖြစ်ဖြစ်မပျော်သည်ပဲဖြစ်ဖြစ်အချိန်စက္ကန့်မိနစ်တွေကတော့တင့်ကိုဖြတ်တိုက်စီစဉ်သွားနေမှာပါပဲဒါကြောင့်လရှိပြစ္ဆုတ်ပံချိန်ကိုမိအောင်စုတ်ကင်အသုံးချပြီးသင်လုပ်ရမယ့်အလုပ်တွေကိုဖြစ်အောင်လုပ်ဖို့ကသင်တောင်းဝင်ပေးဖြစ်ပါတယ်။နာမျိုးဝင်စိတ်ပညာနံပါတ်1အနေနဲ့မျှဝေပေးခြင်းတာကအခုလက်ရှိအချိန်အခုလက်ရှိအခြေအနေအခုလက်ရှိစိတ်ခံစားချက်လေးတွေကိုဂရုစိုက်ပါတံပိုးထားပါတတိနဲ့ဖြတ်တန်းနိုင်အောင်ကြိုးစားလိုက်ပါဘယ်ယာမမမြင်သလိုဘယ်ယာမဖတ်တွေ့ထားလို့မရဘူးဆိုတာသိလာပါလိမ့်မယ်နာမျိုးဝင်စိတ်ပညာနံပါတ်3အနေနဲ့နောက်ဆုံးမျှဝေပေးခြင်းတာကကျွန်ုပ်တို့သည်ကိုယ်ပဲနေရာမှာလဲကိုရီမန်းချက်ကပါလေကိုပါလို့ရမှာလေဆိုတာကိုရှင်းရှင်းလင်းလင်းသိထားဖို့အရေးကြီးပါတယ်ထို့သောမဟုတ်ပါကကိုနှင့်မဆိုင်သောအလုံများကိစ္စရများနှင့်အချိန်ကုန်နေတတ်သည်နာမျိုးဝင်စိတ်ပညာကြည့်ရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကဗျာစာပေတွေကိုကြိုက်နေတတ်တယ်ဆိုရင် like and share လေးပြုလုပ်ပေးကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြ བྱ ာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်